Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုပါရခင်ဗျာခုနေ့လည်းပိုင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်เนาะအဲ့တော့အရင်ဆုံးကျွန်တော်ခေတ်သစ်ကတင်ဆက်ထားတဲ့သတင်းလေးတစ်ချက်လောက်ကြည့်လာအောင်เนาะရခိုင်ပြည်မောင်နှောမြို့နယ်ကစစ်ကောင်စီတပ်စခန်း6ခုကိုစစ်ကောင်6ခုတော့တင်ထားပြီနော်ပြန်ရရှိထားပြီးမောင်နှောတန်တွဲနဲ့အန်တိုက်ပွဲတွေအတွင်းမှာစစ်တပ်ဘက်ကစစ်သား900ထက်မနည်းထေသွားကလက်လက်ခရံအလောင်းတွေကိုတင်ဆက်ရရှိခဲ့တယ်လို့ကဲနော်900ဆိုနည်းပမာဏမဟုတ်ဘူးနော်ဟိုဘက်ကတော့ဘယ်လိုပြောမလဲမသိဘူးအေးကမနေ့ကညပိုင်းမှာသတင်းထုတ်ပြန်လိုက်ပါတယ်ဇွန်လပထမမှအတွင်းကမောင်နှောတန်တွဲနဲ့အန်တွေတွေမှာအဓိကဖြစ်ပွားနေပြီးတိုက်ပွဲတွေဆက်လက်ပြစ်ထန်နေတယ်လို့လည်းသိရှိရပါတယ်။ဘူဒီတောင်မြို့ကရန်သူစစ်ကောင်စီရဲ့တပ်စခန်းတွေအလုံးကိုလည်းတစ်ခုမကြံသိမ့်ပိုက်ပြည့်တဲ့အချိန်ဘူဒီတောင်နဲ့နယ်မြေချင်းကပ်နေတဲ့မောင်တော်မြို့ကစစ်ကောင်စီရဲ့လက်ကျန်တပ်စခန်းတွေကအချို့ကိုဇွန်လ၂ရက်နေ့ကနေစတင်ပြီးအာရခတပ်တော်ကတပြိုင်နက်တည်းထိုးစစ်ဆင်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။လက်ရှိမောင်တော်မြို့နယ်ကတာဝါတိုင်စခန်းကြောက်ပန်တူစခန်းခွဆုံပြင်စကန်မြင်းလို့စကန်အင်းဒင်စကန်နာကကကိုစကန်တို့ကိုအပြည့်အစုံသိမ့်ပိုင်နိုင်ခဲ့တယ်လို့လည်းအရခတတ်တော်ကသတင်းထုတ်ပြန်ထားပါတယ်။ဒါအပြင်မောင်တော်မြို့နယ်ကစစ်ကောင်စီရဲ့လက်ကျန်စကန်တွေဖြစ်တဲ့နာကကလေးမော်ရာတီအလဲတန်ကျော်နှကောင်းတို့စကန်တွေပါဝင်တခြားလက်ကျန်စကန်တွေကိုလည်းအေအေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်သွားမှာဖြစ်တယ်လို့လည်းဆိုထားပါတယ်။အဲဒီစကန်တွေမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့စောစည်းစွာလက်လက်ချအညံ့ခံရင်အသက်အန္တရာယ်ကင်းဝေးမယ်လို့လည်းအေအေကတတိပေးထားပါတယ်ရှင်။ကဲနော်ဒီတစ်ခါမှာလက်လက်ချရင်တော့အသက်အန္တရာယ်ကင်းမယ်ပေါ့နော်လက်လက်မချဘူးဆိုရင်တော့စုံးလိသွားမယ်ပေါ့နော်အတော့တင်းသားရည်တင်းသားရည်မြို့နယ်ညောင်ပင်ရွာအခြေဆိုင်အကျံဖက်စစ်ကောင်စီရဲ့ခမရ961တရင်ကတပ်သားတို့ဟာအထက်အရာရှိတွေရဲ့ဖိနှိပ်ညှိပန်းနှိပ်စက်မှုကြောင့်ကိုကိုကိုတနက်နေ့ကဘလောက်တော့စိတ်ပိစုများလည်းမသိနော်အဆုံးစင်ရင်သွားခဲ့လို့သိရှိရပါတယ်ဇွန်လ9ရက်နေ့မနေ့အစောပိုင်းတနင်္ဂနွေခန့်ကတင်းသားရည်မြို့နယ်ညောင်ပင်ကွင်းရွာအခြေဆိုင်အကျံဖက်စစ်ကောင်စီရဲ့ခမရ961တရင်ကညောင်ပင်ကွင်းတရားစစ်ဆေးဂိတ်မှာတာဝန်ကျနေတဲ့စစ်သားဆိုင်ကိုဟာအထက်အရာရှိတွေရဲ့ဖိနှိပ်ညှဉ်းပန်းနှိပ်စက်မှုတွေကိုမခံနိုင်တဲ့အတွက်ကိုယ့်ကိုယ်ကိုတနက်နေ့ပြစ်ခတ်ကအဆုံးစီရင်သွားတာလည်းဖြစ်ပါတယ်။အကြက်ဖက်စစ်ကောင်စီရဲ့ခမရ961တရင်ကတပ်တွင်းအရာရှိတွေဟာလက်အောက်ငယ်သားတွေအပေါ်ကိုညှဉ်းပန်းနှိပ်စက်မှုတွေဟာတနည်းနဲ့တနည်းပုံမဆွရလာပြီးထပ်ပြေးကြသူတွေလည်းများလာတယ်လို့သိရှိရပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ22ရက်နေ့ကလည်းညောင်ပင်ကင်းရွာအခြေဆိုင်ခမရ961တရင်လက်အောက်ခံညောင်ပင်ကင်းတရားစစ်ဆေးကိတ်ကပြည်သူစစ်တပ်ဟာလည်းတနက်တလဲကြီပေါ့စ်နှစ်ခုကြီ118တောင်ကိုယူဆောင်ကဗိတ်ခရံပြည်သူကာကွယ်တပ်တော်တရင်မျက်စီမှာအလင်းဝင်ရောက်လာခဲ့တယ်လို့လည်းသိရပါတယ်ရှင်။ကဲနော်ခုချိန်လင်းဝင်တဲ့လူကတော့မိသေးတယ်ပေါ့နော်အမစုငွေတော့ချသေးပါနော်ဒီခါမှာတော့ရခိုင်ပြည်စစ်တွေမြို့နယ်ဗျိုင်းကျူကျွော်ကအပြစ်မဲ့အရက်သားအမျိုးသမီးအမျိုးသားအပါအဝင်86ဦးကိုအစုလိုက်ပြုံလိုက်တဲ့အာနာသိန်းစစ်ကောင်စီကိုရခိုင်အရက်မဲ့အဖွဲ့အစည်းတွေနဲ့ညီနောင်မဟာမိတ်လူမျိုးအဖွဲ့အစည်းတွေကပြင်းထန်စွာကန့်ကွက်ရှုံချတယ်လို့ဇွန်လ9ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်စစ်ကောင်စီစစ်ကြောင်းဟာဗျိုင်းပြူရွာသားတွေအပေါ်မှာရဲရဲစက်စက်လူမဆန်စွာအစုလိုက်ပြုံလိုက်တပ်ဖြတ်တာအလောင်းတွေကိုဖျောက်ဖျက်တာနဲ့အမျိုးသမီးတွေကိုမူရင်းကျစ်တပ်ဖြတ်တာစတဲ့စစ်ရာဇဝတ်မှုတွေလူမဆန်တဲ့ပြစ်မှုကျွလွန်တာလူမျိုးတုံတပ်ဖြတ်မှုတွေကိုဗျောင်ကျကျွလွန်ခဲ့တာလို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ဒါအပြင်လူအသည့်တရားကိမဲ့စွာရက်ဆက်ကြံ့ကြုတ်လို့နဲ့လူတတ်မှုကြီးကိုကျွလွန်ခဲ့ကြသူတွေကိုနိုင်ငံတကာကရခိုင်အဖွဲ့အစည်းတွေနဲ့ညီနောင်မဟာမိတ်လူမျိုးအဖွဲ့တွေကနေပြင်းထန်စွာကန့်ကွက်ရှုံချလိုက်ပြီးပြစ်မှုကျွလွန်တဲ့အကြမ်းဖက်သမားတွေကိုထိထိရောက်အရေးယူအပြစ်ပေးဖို့ကိုလည်းတောင်းဆိုထားပါတယ်။အဲလိုအကြမ်းဖက်မှုတွေလှုပ်ဆောင်နေတဲ့အာဏာရှင်စစ်အုပ်စုကိုအာဆီယံနဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံအဖြစ်ကနေထုတ်ပယ်သွားဖို့အတွက်အရှိတောင်အာရှနိုင်ငံများအဖွဲ့အာဆီယံနဲ့ကုလသမဂ္ဂအဖွဲ့ချုပ် United Nations တို့ကိုအလင်းနဲ့တိုက်တွန်းတောင်းဆိုရလို့လဲရခိုင်နဲ့တိုင်းရင်းသားလူမျိုးအဖွဲ့အစည်း203ဘွဲ့ကပြောဆိုထားပါတယ်ရှင်။ကဲရခိုင်ကတော့နော်ဒီကိစ္စနဲ့ပတ်သက်ပြီးတော်တော်ပြည့်ပြည့်သွားသားကိုင်းတွေပဲလို့ပြောရပါနော်။အဲ့တော့ဘယ်သူမှဝင်ရှုပ်လို့မရဘူးနော်။ရှုပ်တဲ့လူအားလုံးလည်းရန်သူတို့တတ်မှတ်ထားတာပါနော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီမတွေ့တာကြိုက်ဖြစ်တဲ့ကိုပေါ့ရဲ့ဗီဒီယိုတစ်ချက်လောက်ကြည့်လာနော်။88ကိုလည်းအဲတိုင်းတာတစ်ခုပြီးခဲ့တော့တရားအကြောင်းလေးပါနော်ဒီဘက်ခစ်ကလူငယ်တွေဟိုဂျီဇက်တွေလို့ပေါ့ကျွန်တော်တို့က၈တန်း၉တန်းအရွယ်ပေါ့88တုန်းကအဲတုန်းကတော့88တုန်းကတော့ကလေးလူငယ်ဆိုတော့လဲကျွန်တော်တို့ကအဲတော့ရှီဆုံးကနေအလံကင်ဆိုလဲထိတ်ဆုံးကနေအလံကင်လိုက်တာပေါ့နော်ဆိုင်းဘုတ်ကင်ဆိုလဲကင်လိုက်တာပေါ့အဲတော့တပိတ်ကောင်းဆောင်တွေကဘာသမင်းတို့ထန်းဆိုရင်လဲသမင်းတို့ထန်းလိုက်တာပေါ့အ
အညာဝိုင်းရောက်တော့အဲ့တော့ညစာလို့ခေါ်တာပေါ့နော်စကပွက်ပေါ့အဲ့တော့ကျွန်တော်တို့ကနေမှာနေခဲ့ရတော့စကပွက်ကတရွာနဲ့တရွာတော့ကျွန်တော်မြို့ပေါ်မှာအဲ့တော့ကျွန်တော်ARV မြေကြီးရဲ့အနောက်ဘက်ကမ်းမှာရှိတဲ့ကံမဆိုတဲ့မြို့လေးမှာကျွန်တော်ကချစ်ဆက်ရှိကိုဖြတ်တန်းခဲ့ရတော့အဲ့တော့တခြားရွာတွေတခြားရက်ွက်တွေကိုညစာသွားဖို့ဆိုကျွန်တော်တို့ကသဘိန်းလေးနဲ့ကလေးလူငယ်တွေတော့စုကင်းနဲ့
နဘာဝအတိုင်းပဲဘာမှလည်းတခြားဟာတွေမသိဘူးဒါအခုအဖေတွေကိုအမတွေကိုဦးလေးတွေကိုအဲလူကြီးတွေလောက်တဲ့နောက်မှာဒါအနာရှင်ကောင်းမှုပေါ့ဆိုတော့ကျွန်တော်တို့ဒီအပေါ်မှာပဲလုပ်ခဲ့ကြတယ်ဒီ88ဆိုတာလည်းသိမကြလိုက်ဘူးပေါ့နော်အချိန်တိုင်းတခုအတွင်းမှာအာလာပိုင်းအတွင်းမှာပဲ88ကအပွဲပြီးပြီဖြစ်သွားတာပေါ့နော်အဲ့တုန်းကမှတ်မိသေးတယ်ဗျအဲ့တော့ကျွန်တော်တို့နေရာကိုတပိတ်စခန်းကကမမျိုးရဲ့လေမိသတ်မှာလောက်တာပါမျိုးရဲ့ဆိုရင်အဲ့တော့သူက ERI မြစ်ထဲကနေစစ်သားတွေကတနက်တီကင်ပြီးတော့အဲ့လိုနှစ်ဖက်ကိုလမ်းရဲ့လမ်းလက်ခေါင်းမပြတ်ဘူးကလမ်းရဲ့ဘေးအိမ်လေးရှိရတယ်အဲ့လိုတန်းစီလာအများကြီးခြိတက်လာတာမျိုးပေါ့ဟုတ်ကလေးဘွားတော့ဆိုကြောက်တာပေါ့တနက်တီနဲ့လည်းအများကြီးလူတွေအဲ့လောက်အများကြီးခါမမီဘူးလေအဲ့တော့တပိတ်စခန်းကိုဝင်ပြီးတော့အဲ့တပိတ်ခေါင်းဆောင်တွေကိုခေါ်အဲ့လိုမျိုးတွေเออจုံแก่อ่ะพี่รอแล้วปี้ตัวปี้ตัวแล้วไม่จําเลยมาปี้ตัวแล้วแต่คาถัดพี่รอชวยวายองถัดจုံว่าเลยบ่เลยชวยวาตรงอ่ะแล้วเรารู้ดีเรารู้จีตนพยาอีตานี่มาปี้เกยได้ไอ้เฉิงนี่ชื่อราบ่เลยเออไอ้กะนี่ปี้ตัวတော့ดาละชื่อหนูดอลลาร์เยสุดแล้วอคันขันธ์เอาจောက်ล่ะเฉิงมาอําไตเปาะอ่ะเนาะดีนี่ดีเฉิงดีคิดดีแม่หมอกคิดจีบ่ดีนี่หลูမျိုးตาขึ้นเนี่ยเฉิงมาအာနာတင်းလိမ့်မယ်လို့တော့တကယ်ကိုပဲသူတို့တွေပို့တွက်ပေးခဲ့တာပေါ့လူစိတ်ရှိလိမ့်မယ်လို့တကယ်ကိုပဲအဲ့လောက်ဒီလိုသူများတွေလုံမလုံလိမ့်ဖြစ်နိုင်တယ်နော်အာမဖြစ်နိုင်လာဘူးဒီခကြီးမှာလုံမမဟုတ်တော့ဘူးသူတို့အကောင်းသွားနေတကယ်ကိုပဲဟိုဖြစ်ပြီးတော့သူတို့တွေကိုနားလဲပဲဒါပေမဲ့တကယ်လှုပ်ချသွားတဲ့အချိန်မှာအဲ့ဒီမှာလုံးဝကျွန်တော်မနေ့6နာရီပေါ့လေ6နာရီမှာကျွန်တော်ရှူကို message ဝင်လာအဲ့တော့ကျွန်တော်ကြော်ညာရိုက်ဖို့လုပ်နေတာကအင်ဂျင်ဝိုင်းကြော်ညာတခုရိုက်ဖို့ချိန်နေလုံနေအချိန်မှာကျွန်တော်မန်နေဂျာကနေဖုန်းဆက်လာဖုန်းဆက်လာကျွန်တော်မကင်ကြည့်လိုက်တော့မန်နေဂျာပေါ့လေဘယ်သူပေါ့တည်ရတော့အားပေါ့ဆော်ကြီးမကင်သေးဘူးပေါ့ပြီးတော့မှကင်မယ်ဆိုခဏတည်း message တွေတောင်းဆိုမက်ဆေ့တွေဝင်လာတော့မှဘာပို့ရလဲကြည့်လိုက်တော့အားရဲဥပောက်တဲ့အာနာသိန်းသွားတယ်ဆိုတော့ကျွန်တော်မျက်လုံးတွေပါပြူသွားတယ်ဟောကြည့်လိုက်တာအဲ့ဒါကြောင့်ဆက်မယ်ဟုတ်လို့လားဟုတ်တယ်တိန်းသွားကြည့်အဲ့တော့မှ Facebook ဖွင့်ကြည့်လိုက်တဲ့အချိန်မှာတကယ်သိန်းသွားပြီပေါ့အဲ့ဒီအချိန်ကနေစအဲ့နေမှာကျွန်တော်ဖြစ်သွားတာခူရတော်တော်လေးကိုလေကိုဘောကဘာကြီးပြိုကျလိုက်တယ်လို့မျိုးကြီးကိုကိုခံစားလိုက်ရအောင်နော်အာလုံးဝမျှော်လင့်မထားတာပါပြီးတော့အနာဂတ်ဒီအကုန်လုံးအပေါင်ကျသွားတယ်လို့မျိုးအကုန်လုံးကျွန်တော်တို့တွေလုံးဆရာရှိတဲ့ဒီကျွန်တော်တို့ဒီ NLD အစိုးရခေတ်မှာဒီမိုကရေစီအမြင်ရခဲ့တာကျွန်တော်တို့ကဟိုမန်လေးထုံးထုံးမြည်တယ်လို့ပေါ့ဗျာအမြင်လေးနဲ့နေတော်တော်စားလို့တော်တော်ကောင်းနေပြီပါအခြေအနေတစ်ခုမှာတော်တော်လေးရောက်ရှိနေပြီပေါ့လေပြောရရင်တော့အဲ့ဒီအခြေအနေတစ်ခုမှာဒါကြီးကိုလက်မခံနိုင်ဘူးလားအဲ့နေတွေကနေเออจนบลูว่าหนีลงแล้วถ่ายลงแล้วไม่เอาだแม้จนไอ้ไอ้นี่มาปาริขึ้นเลยสุติขึ้นน่ะเนี่ยจนฉะชิ้นแม้ก้าถုတ်อยู่แล้วตะหมู่ลงปัดพี่แล้วจนจี้อ่ะตะหมู่ลงอ่ะโดงว่าบาขึ้นเนี่ยแล้วสุตะหมู่ลงซันซายนี่มาซุบโตพี่แล้วซันนี่เวรนี่จ้ะจนดอกจนมาเรคคอร์ดนี่อกฉี่ไอ้นี่เนี่ยจนต๊อกช่องอานาตึงเนี่ยสะนี่ไอ้นี่เนี่ยอาอะมาตะดิ้นมาโหลุพันทวายดิพันทวายโหลุอ่ะปี้ทวายบดูก็တော့ปาทวายบดูก็တော့ปาขึ้นเลยสุไฮไลท์นี่ตุ้ยอ่ะအဲ့လေအဲ့နေတွေကလုံးဝလက်မခံနိုင်ဘူးဗျာမန်တိုင်းပြောရရင်လုံးဝလက်ခံလို့လည်းမရဘူးတော်တော်လေးကျွန်တော်တို့မှာပုံကိုရေးဟိုဟာမရှိပါဘူးပုံကိုရေးမုံတူမီပုံကိုရေးဟိုဟာကျွန်တော်မှာလုံးဝမရှိပါဘူးကျွန်တော်မိသားစုကျွန်တော်တို့ရဲ့အတိုင်းဝိုင်းမျိုးတွေမှာလည်းကျွန်တော်တက်ကမိသားစုတွေရှိပါတယ်အဲဆိုလိုတာကဒါပေမဲ့အဲ့ဒီအနာသိန်းတာလုံးဝလက်မခံနိုင်ရငဲတဲ့အခြေအနေကျွန်တော်တို့လမ်းပေါ်ထွက်ဖို့ကျွန်တော်ချိုးစားတယ်လမ်းပေါ်ဆထွက်ဖြစ်တယ်ပေါ့ကျွန်တော်တို့တပိတ်စစ်ပြောင်းရန်ကုန်မှာကျွန်တော်တွေကျွန်တော်ရုပ်ရှင်ဘွားနဲ့ကျွန်တော်မင်းမော်ကုန်တို့ကျွန်တော်ကိုဦးသေးတို့ကိုစင်ဝိုင်းတို့နဲ့ကျွန်တော်စပြီးတော့ကျွန်တော်တို့အဖွဲ့တွေစလုံးဖြစ်ဒီနေ့ကနေ့ရနေလမ်းပေါ်ဆထွက်တဲ့နေ့ရနေစပြီးတော့ဒီနေ့ဒီချိန်ထိကျွန်တော်ခံယူထားတာဒီကျွန်တော်အပေါင်းအသင်းကောင်းလို့ကျွန်တော်ဒီဒေါ်လာရေးထဲမှာပါခဲ့တာပေါ့အဲကျွန်တော်ပေးသက်တည်းကတော်လိုင်းမှာပါရင်ပေးသက်တည်းကချက်မှာပဲငါတို့မဆဲတော့ဘူးဟိတ်ငါတို့လက်ခုပ်တီးမှာပဲဆိုလို့ကျွန်တော်ပါခဲ့တာပေါ့ကျွန်တော်တို့ကကျွန်တော်ဆရာကျွန်တော်ဥကျော်ဟိန်းတပည့်ကို
ဆရာဦးကျော်ဟင်းတပည့်ဖြစ်တဲ့အတွက်ဦးကျော်ကကျွန်တော်တို့ဗာပြောဦးလဲဆိုတော့ကျွန်တော်ပေါက်ကြီးလို့ခေါ်တော့ဗောဟဲ့အောင်ပေါက်ကြီးတဲ့မင်းရှောက်မယ်ဆိုရင်တဲ့အတန်မီအောင်ရှောက်ပါပြောတယ်တန်မီအောင်ရှောက်တယ်မရှောက်ဘူးသူထိုင်နေတဲ့ပရမတော့ကျွန်တော်နားမလဲဘူးဗာပြောမယ်အော်သူဆိုလိုတဲ့သဘောကလုံးမလားလုံးမယ်ဆိုရင်ဖြစ်မြောက်အောင်လို့မလုံးဖဲနဲ့ဟိုလိုလိုဒီလိုလိုလုံးမယ်ဆိုတော့မင်းထပြီးတော့လမ်းမရှောင်နဲ့မင်းထိုင်နေဒါအဲ့တော့တရားမျိုးပေါ့အဲ့တော့ကျွန်တော်ကသူနဲ့နေလာတဲ့အချိန်မှာလဲသူရှိရတချို့စိတ်ပိုင်းဆိုင်ရာဟိုဟာတွေဒီခွန်အားတွေလောကကြီးမှာဘယ်လိုရက်တည်ရဘယ်လိုလုပ်တယ်ဆိုတော့ဟာတွေအများကြီး तू က psycho သမား flow သမားကို flow သမားဆိုတော့ तू ကသူရှိအများကြီးကျွန်တော်ရခဲ့တာပေါ့လေရခဲ့တော့အချိန်မှာဆိုတော့အဲ့တော့ကျွန်တော်တို့ကရှင်းတယ်မလုပ်ဘူးလားမလုပ်ဘူးဆိုဘာမလုပ်ထိုင်နေမှာငုတ်လို့တိုင်းထိုင်ကြည့်နေမှာအဲ့လုတ်ပြီလားလုတ်ပြီဆိုရင်လည်းကျွန်တော်ဘယ်သူမှလည်းတားလို့မရဘူးဘလို့အချိန်နေမျိုးမှလည်းကျွန်တော်တို့ဟန်တားလို့မရဘူးအဲ့အဲ့ကနေကျွန်တော်မှအကြောက်တရားရှိပါတယ်ကျွန်တော်မှဆန်းကျွန်တော်အရင်ပြောရရင်တော့မြန်မာနိုင်ငံဟိုမှာကျွန်တော်အောင်မြင်တဲ့ဟိုဟိုလက်ချိုးရည်လို့ရတဲ့အထဲမှာအဲ့အချိန်ကဒါငွေကြီးရောဝင်ငွေတအားကောင်းနေတဲ့အချိန်အောင်မြင်မှုရဲ့အတိုင်းအတာတစ်ခုကလည်းလုတ်တိုင်းဖြစ်နေတဲ့အချိန်ဒီတစ်ခု producer တွေဝိုင်းဝိုင်းလည်နေတဲ့အချိန်ဒီတစ်ခုမှာဒီအားကြီးလှုပ်ဖို့ဆိုတဲ့အချိန်မှာကျွန်တော်အများကြီးစဉ်းစားရတာပေါ့။ဒါကြီးကညမဲ့ပတ်စံလေးရရနေတဲ့ပတ်စံလေးရလဲကိုမြင်နေရတာလာတိုင်းလာတိုင်းကိုကားတွေဘလို့ရိုက်လဲ။နောက်ကြော်ညာတွေအဲလိုက်လွင်တာတွေလိုက်စေးရောင်းတာတွေကျွန်တော်အမျိုးသမီးအင်ကြီးရောင်းတာတွေအာကျွန်တော်တို့အိမ်မှာ Facebook ကနေထားလိုက်ပါတော့ပုံလေးတင်ပေးလိုက်အောင်ကျွန်တော်တို့ကအလကားတင်ပြအောင်မို့ဒါကကြော်ညာတွေဒီပတ်စံလေးရနေတာတွေရနေ့စဉ်နဲ့အများရနေတဲ့ဝင်ယူတွေအများကြီးကိုရက်ပစ်ဖို့ဆိုတဲ့ကိစ္စမျိုးမှာဒါတော်တော်လေးကျွန်တော်မှဟိုဘလို့ခေါ်မလဲတောင်းတန်စိတ်ဟိုဟာနဲ့ကျွန်တော်လုတ်လို့မရဘူးပေါ့နော်အဲ့တော့ဟုတ်တယ်နော်ဒီနေ့မှာဆက်ဖြတ်ပြောရမယ်ဆိုရင်နော်ကိုပေါ့သတိထားမိတာတော့တော်တော်လေးအောင်မြင်တဲ့အချိန်ပဲနော်ရုပ်ရှင်တွေမှာလည်းဒါရိုက်တာတွေလုတ်နေပြီနော်ပြီးတော့ဒီဟောင်ကောင်ကလာဇာတ်ကားတွေရိုက်တဲ့အချိန်မှာလည်းသူကင်မရာလေးတစ်လုံးနဲ့ပေါ့နော်တွားရမှလေ့လာနေတဲ့ဟာတွေမြင်ဘူးတယ်ပေါ့နော်တော်တော်လေးအောင်မြင်နေတဲ့အချိန်ပြောရမှာနော်ကျွန်တော်ဒီဟာလေးဒီလက်ခံလို့မရဘူးဒီလိုဟာတွေပုံမှန်ပဲအကျိုးစီးပွားအတွက်ကျွန်တော်အကျိုးစီးပွားအတွက်ကိုပဲကြည့်ပြီးတော့ဒါကျွန်တော်ဆက်ပြီးတော့ဟိုလိုဒီလိုနေခဲ့ရင်ကျွန်တော်တို့လူတွေများသွားရင်ကျွန်တော်တို့ကအဲ့ဒီအချိန်မှာဟိုဖေးသက်ရဲ့အားပေးမှုရောလူပညာလောကတွေမှာဆိုလဲကိုယ့်ရဲ့ဩဇာတစ်ခုရှိနေတဲ့အခြေအနေမှာရောဒီလူတွေကိုလမ်းပေါ်ဆွဲတင်လာဖို့ဆိုတဲ့ကိစ္စတွေရှိတာပေါ့နော်အဲ့တော့ကိုယ့်နောက်ကနေပါလာလို့ဆိုတော့အဲ့ဒီအချိန်မှာကျွန်တော်တွေဒီထဲမှာပါလာတဲ့ဒီနေ့ဒီချိန်ထိဒါလက်ရှိဒီနေ့ဒီချိန်ထိကိုလုံးဝကျွန်တော်တို့လည်းဒီစက်ကောင်စီဘက်ကကျွန်တော်ရုပ်ရှင်အတိုင်းဝိုင်းတွေကလူတွေကျွန်တော်လာကြည့်တာရှိပါတယ်ကျွန်တော်အရင်ရန်ကုန်မှာပုံနေတဲ့အားလည်းလာကြည့်တာရှိတာပေါ့လေကျွန်တော်2ချိန်2ယောက်2ချိန်ကျွန်တော်လာကြည့်ဦးတယ်ကျွန်တော်အမျိုးသမီးကနေလည်းတဆင့်ကြည့်တယ်ကျွန်တော်ရှီယာနေလည်းတော်ဝဲပြီးတော့လည်းကြည့်တယ်တချို့ကျွန်တော်လည်းအတူတူလှုပ်ပြီးတော့ဟိုဘက်စက်ကောင်စီဘက်ကိုလက်ရှိတာမန်ချိန်နေပြောင်းသွားတဲ့လူတွေကလည်းကျွန်တော်လာပြီးသူတို့ဇမ်းပြီးတော့ကြည့်ကြည့်ကြသေးတယ်ကျွန်တော်အရင် strong ဖြစ်နေတဲ့အတွက်သူတို့တွေနောက်ဆုံးပိတ်လက်လျှော့ပြီးသူတို့တွေအချိုးအချိုးပြန်ဝင်သွားကြတာလည်းရှိတယ်။ထားလိုက်ပါတော့ဒါတွေကသူတို့ရဲ့သမိုင်းသူတို့ရဲ့ကံတော့ပြောချင်တာကကျွန်တော်ဘလို့ပုံစံမျိုးနဲ့မှကျွန်တော်လာမိတာကျွန်တော်လက်ခံခဲ့တဲ့ကောင်မဟုတ်ဘူး။ဘယ်အချိန်မှဖြစ်ဖြစ်ကျွန်တော်လက်ခံမှာမဟုတ်ဘူး။ကျွန်တော်အဆုံးထိသွားမယ်။အဲ့တော့ဟိုးအရင်ခစ်တေပေါ့လေဟိုးအဘာတွေခင်မာလဲကျွန်တော်ရဲ့ပုံကြိတ်တွေလိုက်မရှာနဲ့ကျွန်တော်တွေ့ရမှာမဟုတ်ဘူး။ဒါ energy ဒါဒါဒီလေကြည့်သူအစိုးရရဲ့ခင်မာလဲကျွန်တော်လိုက်မရှာနဲ့ကျွန်တော်ရှိမှာပေါ့ဘူးကျွန်တော်ပုံနေဒီဒီလိုနေရာတွေမှာကျွန်တော်မရှိဘူးဒါပေမဲ့လက်ရှိဒီနေ့ဒီချိန်မှာတော့ကျွန်တော်မှာအရေးကျွန်တော်ကအရေးတစ်ခုအောက်မှာနေတဲ့လူပေါ့ဘူးကျွန်တော်ကိုခြံစည်းရိုးနဲ့ကိုဝင်းနေရနဲ့ကိုပလန်နဲ့ကိုနေတဲ့လူဖြစ်တယ်အဲ့တော့ကျွန်တော်ဒီလက်ရှိပြည်သူတွေအားလုံးတတိုင်းပြည်လုံးဒုက္ခရောက်နေပြီးတော့တတိုင်းပြည်လုံးမျက်ရည်နဲ့မျက်ခွက်အိုးမဲ့အိမ်ဘက်လုံးဝနာကျင်မှုပေါင်းများစွာဒုက္ခပေါင်းများစွာခေါင်းပေါ်ကဘာပြူသလိုပြည်နေတဲ့အချိန်မှာတော့ကျွန်တော်တသားရအေးစေးနဲ့ကျွန်တော်မနေနိုင်ဘူးအားလုံးတူတူတော်လန်ရေးအတွက်ပါဝင်နေကြတဲ့နိုင်ငံကိုတကယ်ကောင်းစေခြင်းနဲ့သူတွေအထက်မှာကျွန်တော်လည်းသူတို့ထက်အတူတူပေါ့လေအဲတယောက်အနေနဲ့ကျွန်တော်အဆုံးထိသွားမယ်ဘယ်တော့မှကျွန်တော်နောက်ကြောင်းကြံလက်မှာမဟုတ်ဘူးဆိုတော့အဲစကားလေးပဲကျွန်တော်လက်ဆောင်ပါခြင်းပါတယ်ကျွန်တော်စကားပြောနည်းနည်းများသွားတော့ sorry ပါโอเคဒါလေးကတော့ကိုပေါ့ရဲ့သူ့ရဲ့စကြောင်းလေးသူ့ရဲ့ခံယူချက်တွေဖြစ်ပါတယ်နော်အရင်ပဲကောင်းပါတယ်နော်အဲ့တော့သူကအဆုံးထိသွားမယ်လို့သူကိုယ်တိုင်ဆုံးဖြတ်ထားတဲ့ဟာလေးကတကယ်ပဲအားရစရာကောင်းပါတယ်နော်။ဟုတ်ကဲ့အစားဆုံးကြည့်ပေးတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ်ဗီဒီယိုတစ်ပုဒ်တစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတွေ့ကြမယ်နော်။